niya ta fi ta hun ta ma ro wa ne kwa chu bya ta so a we le me me kwa ra le pi yo le new life form ye ma re da ka re ke we pi yo ma no pi yo ta so le pe te ma le ni bi do ba ma no le ni bi do ta so ra pa le te ko ba ka le ta ma ko ra mi ge te ko ba ja ta le ni cha ta le Myanmar Japan FECI 2024 Business Corporation comma ไปยอดจะไปก็มาควาได้ว่าการมุกโลกว่าเนาะวัดเทพยาวัดเพแต่ภาพยาตัวเด็กโคตรต่อเลยโคตรต่อไม่เลยหมดไปแล้วเราแล้วไปยอตัวเข้าไปในยูเนียมิสฟรีออร์เนี่ยว่าที่เราได้รัสเซียหรือมอสโกมาเนาะดูนะที่เราได้รัสเซียว่าตุกุกเลอร์มอสโกดูนะมาวัดเทพควาได้ไปโอ้ดูตาเลยเยอเตะกันมีอะไรเนี่ยအဝင်ဘက်ကလည်းပြောကောဝင်လေလည်းပြောသူဘာတော့ကမြန်ဘက်ကလည်းတကယ်လုတ်ကွဲပဲတိပေးတာလုတ်ကွဲတလူတကယ်လုတ်ကွဲနေတလေတဲထောဘောလာတလူကဒူလာတာဒူလာတာလည်းကလော်လာဘက်ကလည်း nation နေဝတ်တလာတချောတလဲတာ nation နဲ့ state နဲ့ချောတလဲတာမြေကလည်းတကယ်လုတ်ကွဲပါကွနေဝင်ပြောနေလေတာလည်းအိုမူဝင်ကမ္မ nation နဲ့ state ဒါလည်းတီကောလည်းကလူနေဝတ်တန်ဘတ်တော့ဘတ်တီတော့လည်းတီကကောအမင်ညာနဲ့ကမ္မနဲ့ပြောပါလေကွယ်တဲ့ဖာနေကလေကွယ်တဲ့ရာကောကတော့ကလေကွယ်တဲ့သောညညညတော်တော့တဲ့မခါလာတီကောဝင်နေဘခါလာတီကောတော့ကလုတဲ့ဖာတာဝတကလေတရာကောကတဲ့ဖာမနော်လေတာကလေကွယ်မြေကတာကလုကလုတဲ့မနော်အဝင်နေအတာချောတလဲတာတော့ပါအခုနေတော့အဝင်နေဝတဲ့မခါလာတာကလေကွယ်မြေတခါတခါကမဝင်နေတဲ့နေထောင်ပေါ်တော့တယ်ကောတပိနေတပါပနောတာပဒိုတီကောတော့ကလုမနော်အခုနမိမဲလက်ချီကောရကလူပြောင်းနေလေဒါလည်းလေတီယာကောကအမြင်ရတယ်တက်လာချော်တော့ပါဟိုတာပါပနော်လည်းလို့ပွေတာကောနေပတိပါလောကလုတ်ွယ်သေးတဖန်ဟာလုတ်ွယ်ဝါဝါအောက်ကတော့ပြလာမှာကိုနေတော်ရာတီမြန်မာ face football club from Thailand Uzbekistan Iran India Jordan Hong Kong Laos Malaysia Nepal UAE Singapore Bhutan and Saudi Arabia in the qualify football club from Japan North Korea ကမ္ဘာနဲ့ပြောင်းနေကဘတ်ခူဝရတာကမ္ဘာနဲ့လချမကကေဝရဘကလဘောခပ်ခလခွိုင်းတကမ္ဘာတတ်ခိုင်ပါလေ AFC နေဝမေဘကလပေါ်မှုပါမနော်လကထော်လေထော်တော့ကနေဘတ်ခူဝရတာပြောရောဘတ်ခူဝရတာယောရောဥပ္ပကစ္စာအီရန်အိန္ဒိယဘတ်ခူဝရကောကမ္ဘာကနေအခုနေတော့အဝဲနေဘကလဘကွာဝတီရကောတဲ့နေဘကွာကွာကွာဒါတာဂတကလို့လထလထော်ကကွယ်ဝရလထော်တာကကရီတပူလာရပူရထော်လာတာပူလာရပူဒီမှာတာကေဘကောဘတော့ဒါကလီတော့ဒါကွယ်လာပဲတခါတပူလာတဲ့တပူလာတော့ပူဘာရာဟိုနေပြကောတဲ့ကေဝေအေကောရှာနေနကောနေဘောအော်တပူတော့တူတော့ထွက်ညာလာပူကွေးနေမဆနာကင်းနေကဲကဲနေဘောအော်ကေတပူနေအိုကေဒါတာကွန်ပျော်တပေးလာတော့အော်တပူလာတိုင်လာတော့ချုံမွနေဘောကောပျော်နေဘောတပူကလောင်မကောနေကမ္ဘာတဲ့ကကြည့်တယ်နီလည်းကရရမောငွေလဲတော့လဲတန်လဲထော်လဲထော်ပါခို့လားတယ်ထော်လထော်မြအားတော့ပတယ်လာထော်ထော်မြအားတော့ပါတယ်နော်နာတော်တာအော်ဒါသိပ္ပနေကလောချာတော့ပတယ်လာကိုမွန်တယ်လို့မော်ဒန်တောင်မှုချော်တယ်လဲတာဟဲ့ကြားတာသိမဖေးတာတို့ရတယ်လို့ပါကညောဟဲ့ချော်တယ်အမေရိကရိုင်းနာကင်းနေလောကလာလီဂျုံအော်ဒဘလူးလောပါရဲ့မင်းမဝဲဖေးကကြာကျော်အော်ဒဘလူးဒီကနာကနေလောပဲဖို့ဂျုံမတာတောက်မီလာတော့အော်လက်ကုတ်ပေါ်မကုတ်ခဲ့လीမရလာလီဂျုံအော်ဒဘလူးလွတ်တယ်လောဟိုနေဒါကတတော်ရတယ်တော့ဒါလေဒါဥလုံးမုန်ခုခုပါကိုတော့တချောတယ်ပါခုနေတယ်ပါဟိုနေတခါကေကွာကလည်း ERD ERD တွေခက်ခဲတယ်မင်းမင်း MDA တွေတဲ့ကလည်းထော်ရတယ်ဒါလေပတဲလည်း Northern Sun State ဘဝကလည်းထော်ရလာရှော့မှာလေထော်ရလာရှော့ကထော်ရလာနေဟိုနေကွယ်ဝရပြင်းနေမကွာနေလာရှော့တော့မကွာနေလားရှော့မှာနော်ဟိုနေလေယူဒိုကောဆက်ပါနေယူဒိုကောဒ်ပါနေတန်လော့နေတဲ့တော့လဲလဲနေအဲ့တန်လော့ထောက်လားရှော့ပဲပြတယ်ကထောက်လားနေမှာလားရှော့တော့အဝဲတန်လော့လည်းထောက်ရတဲ့ကွယ်တကွယ်ဝထောက်လားရထောက်လားရအဝဲတဲ့ထောက်တန်လော့တို့မင်းလင်းလီလော့နေချုံမောနေဘာကတက်ခေါ်ပါတို့အတန်နေကရှင်းမှာဝဒါမေကွာကကနေတလနိုကြိုင်မှာတလနိအဝရာယူဒိုကောဆက်နေယူဒိုကောဆက်နာမှာသာအိုးကြိုင်အဝရကြိုင်တန်နေလေကြိုင်မှာယူကောဆက်ကြိုင်ကောနော်ဒန်ဒီဘာကောနော်ဒန်လေးပါကောရဆောဒန်ရနော်
တဲ့ရလဲ another sort ဟန်ဘာနော်ကလင်ကတမှုထမှုနုရကပတဲ့မှာအဝရန်အပူဆိုင်ရတယ်ဘာနော်အဝနမီမီလေးတစ်ခေါ်ပါရုံးနေပါတယ်တို့ကတခါပြောပါဒါတော့ဖွဲ့ order ဝါတဲ့ကြောက်ရောက်စုတဲ့ဖွဲ့ဒါတော့ဖွဲ့လေးတော့ဖွဲ့အဲ့ဒါခါပြောပဲ player နေမှာနိုင်ငံချုပ်မတဲ့မီဒီမျိုးရမှာတကောလာတဲ့ဘောမှာအဒိုတာတကွယ်တို့ဝါထောက်အမီနေမီလဲ့တို့မန္တလေးတို့ဘူထောက်တီလာမှာမန္တလေးတို့လာလာတို့ဝေဝေဒနေပြီးတော့နိုင်ပူးရှိလာမှာအဝင်လာတဲ့ပါတွေဘတ်ခေါ်ကွာတဲ့ခါချင်းများနေမိမှာကနစ်ထဲလျာတို့ဘတ်ခေါ်ကွာနေမှာနော်ကဲကဲတို့တတော်လို့ထောက်ရလာဆိုလာနေလာမှာလာဆိုလာဆိုဝေဒပြတို့တတော်ထောက်လာနေတော့ထောက်တဲ့နေတို့ဘတ်ခေါ်ကွာနေအဝင်လာဆိုပဲနော်နေအဝင်နော်နေတခါတော့လက်ကအရုနေပြန်ကွာလေတက်ဆော့အရုနေလက်ကအရုနေအဝပြာသူနာကင်းနေခဲ့တယ်ပြာသူနာကင်းနေဝတ်တယ်ရစီကောလို့ပါလာခဲ့ခဲ့ပြာသူနေကောလာအမ်ပြာသူပါလာတခုရမဲ့ပြာသူအဝဲတဖူနော်နေကောလာလက်ဆက်အဒ်ဗိုက်ဆာဝိုင်ကိုဖာရနော်နေမော်လာတာပါလာမျိုးဘွေမြေရေမြေတီမြေရကတော်နေမှာကဘာကမောပန်ရှင်ကမောနေဝကလာလဲမော်တူတူချစ်ဝါဒန်နေဝကဝချီလာအလာတော်လေတလာကောမြေမြေရတာကြာမြေတီရတာဒီဘောကနေဝကမခေကဘာမော်ရယချုံမော်နေကောပလာကောပလာပြောနေဝတေတက်တို့ရခုံးနေဘာသိခါချူညာနေဘာသိနေချုံမော်ရဝပြောနေကချုံမာဒါ6တလဲလာမော်လာဝတလဝတေဝကဖန်ရှပေါ့နော်ကန်ရှလာနေမဝကဖက်ရှတလဲဖက်ရှနေမဘူတခါခါနေမာဒမာနေမဘူတနေဘကချေရနေမော်နေဖက်ရှမော်နော်ဝနေတော့အဝနေဝပါလာတော့ပါတီမေဝရမယင်မော်ဒီမင်းရမာဒီတောင်းတော့ဘလော်လေးလေလေးဝါခါနေတော့ရောပါပြတော့ပါရရဲ့ကခုနလေးဆက်နှောင်းလာပါတယ်ဒါလည်းခုနနေကပမင်းကြိုင်နေမာမီတသေးပါနဲ့တလို့မှာရှို့လို့ပါမာမီတပါပါနဲ့တလို့မှာရှို့လို့ပါအခုနဝီထထရလွယ်လေကြကြောက်နေအဝင်တော့ကတက်လာပါခုနဒီနေကလေးနေရှာတော့မှာလို့ပေါ်ညာပေါ်ကလာနေခုနတော့နော်တော့မာတော့မာတသေးပါဟာတော့ဟာတော့တမှုပါအိုးခင်နေမှာတပါနာတွေ့ပါဝဲနေဝဲတမပါဝဲတော့အော်ဝဲထွက်လာအဝင်ဝန်ဒီကလေးကိုဝေးလာခမဟိတခွေတရလို့ပါလက်ကမတရားတွေ့လာဘတ်တယ်ဘတ်ခုနဒီတကလေးနေမြခုနလာအသူရဘခေါ်သွားပါခုနလာသူရခုနပါပဲဒါလည်းခုနလာအသူရခေါ်သွားနေချင်းတော်ဥပနေပလာတီကကြီးတဲ့ထာပနေပဲလို့ခုနလာသူရခေါ်သွားခုနလာသူရခုနနေမာတသိမာတပါလာတော့ဝီရထထွဲ့ဝါဒနာမျိုးနဲ့ထွဲ့တော့ပါလက်ကမာတော့ပဲအဝင်ခုနလာသူရခုနနေဒီနေ့တကလေးပါဝင်ဒါလည်းဖူမရင်မရရပါပြလာမယ်ကဲဝခုနတကလည်းသူရခုနပဲခုနတကလည်းသူရခုနခုနတကလည်းသူကခေါ်သွားအမေကခုနတကလည်းမသူရခေါ်သွားနေအတကီလေအတကီလာမှာတော့မရလဲပါအကိုဒီပင်မချော်တယ်လားကြားလိုက်ရဟိုအကလေမေချော်တယ်မေချော်တယ်လေးဝါမေချော်တယ်လေးဝါပဲလားဟိုမှာခေါ်လာကဲခုနတကလည်းသူရခုနကိုရဝီတာထထဝတ်ထွက်ခုနဝါလက်တော်မာတာတော့စင်မာကတော့အဝင်ခုနလာသူရခုနဝရေပတော်ကဒီမေတီရလေးပွာရပါဝါငါတော်ရလေးတူကြည့်မကဘာမချပြချပွားဖတ်လို့ရလဲတတ်မှာပါခွေဝင်ဖတ်တီမင်းမော်ဒဖူမရင်မော်မနော်ဖူမရင်မော်ပါပိုင်ဒါလပွားကေဝရာပတယ်လကေဝရာလဆက်မော်နော်ဆက်ကဝရာဆက်ကကူလိုတာကလနာကင်းနာဝင်နာပတ်ကိုင်းပေါ်နေတော့မေတ္တာလာဝေလောအဝဲတော်လက်ကအတူတာကေတူတော်တူမော်တာကေတူပတယ်လဘခလက်တတူတရရကောပီရရနမေကွာကလေတောသာဖို့ခို့လူတတူတရခဲတူတိတော်ရတဲလာဝရတတူတရရကဝီရကဝီလဘာသေးသေးနေလူကွာစားလဟခုပါလေမကွာပီရတောသာလူအတိတရစာတနိချီလာခို့လူဘခောကွာခိတုခိစီရဲ့နမသေတာ6တလေဟုတ်တယ်ဘာတွေတဲ့တာ6တလေတော့ပါတယ်တော့နောက်ဘာခေါ်ကွာကင်ပါလားဒီလေဒီလာတွေဘာခေါ်ကွာလာကွာစားခါမရှင်းရတယ်ကွာအခုနေကော့ပီရအားတွေတောက်တာပဲမိမိကွာကလေးတတ်တူတတ်ရခဲ့ဘာခေါ်ကွာတယ်လို့ဲကော့ပီရနေတတ်တူတတ်ရနေလောတူလေတတ်တူတတ်ရဟဲ့လောတူလေတတ်တူတတ်ရနေဟဲ့လောတူလေဟဲ့လောတတ်ကေတူ
တရီရရရလာတူရလေတာကေတူဒေါ်လာစကောစနာဒဆာစတင်နလာတူလေတရီရတူတရီရရဟောကတော်ရလေဖေဒဝဲဟလာဝဒတူလေတတူတရာအဝဲလေကောပြီးတော့သာနေတတူတရာရောလောပါနော်ဤကောပို့လာချေခါလက်ချေကောပြီးတော့သာနေတတူတရာရောလောပါနော်ဤကောပို့လာတတူတရာနေတော့အာရဖေတတ်ကွတ်ကွိုင်းနေတတ်ကီတတူတရာရောလောအဝဲလေခုလဝဲဝဲတို့ဝဲတို့သေးဖာမနော်အခုနေတော့အဝဲနေပြောမှာတခတ်တာကွတ်ကွိုင်းနေတတ်ကွတ်ကွိုင်းတခတ်တာကွတ်ကွိုင်းတတရာတိုးတယ်ပါဘူးတကယ်နိုင်ခချညာတို့တယ်ပါနောင်ဘတ်ကောကွတ်တယ်အခုနေတော့ quality to kichi ye me kito kichi ni da me ba re kito ta chi ri chomo ne a share ga pla da ma no ta le ta du ta ya ha ru ni pi ya kwa ni ke dai kor kha le khama ne ta du wa le du ra le ta khla ra du la wa lo lo we bu ra ma o le di kwa di kla la wa ni ta du ta ya kha de di ta ni ya la ni ya ta du me ke ra a we ta du me ke ra le to wa bu ra ne to wa khla ra le ma no wa bu ma chi pha yi ke ke ta du ke ra cleo de bonen ta de kale war pa na ge lo war pa wa ma bu ma pwe bo bo la woni che ko ma ta ta ne la cho ye woni ni a cho cleo de bola ta de lo war cleo war pa de ta de kale lo war pa wa ma bu bo bo woni ta ta ne le ya ma ko pya woni pa na de te ba mya ga ma mya ga te bo ya le de ta ba kho kwa ka chu nya le ma da ya le ma no te mi de myo ga de ka ba ke te nya ba la ma ba kho kwa ko la ma ki to ki chi ya ki ti ki to ki chi ni mina kito tashi kwet kwane ta nit chi ya nit chi ya kwane ake ma nit chi la nit chi la re relax kwa ra chi na wi ter kwa ra ter pwe la ter ba de ni ya o chok le wa do gna da po te ya na ta bu ta po la ye ba blo ye ter na ga te ye kwa la li me flat pwe pwe me kle wo ye kwa mi ba ba ye cha ta le kwa ma tu pi ye kwa ba le ma pi tu ti ti ya ma blo kwa ne a wa ra အနိလာနာကနေရကွာလာတို့ထုတ်ခွေရခွေချီရဲ့နေရကွာလာတို့ထုတ်ခွေရနှွေချီရဲ့နော်ရတဲရန်ကမဟုတ်ပတန်တဲချူရန်တဲရချူရကမဟာလောဟောနေမိနာတလည်းခွိုင်းနော်လာတူလာချောတော့နမီကွာကဒါကေမေမီလတီယာကောကတက်ဆော့ဒေါ်တူတော်ထဲမှာတဲကဲလောဟာတပိတာဖောလား